ဆိုကျွန်တော်တို့ကဒီ point number လေးတွေကိုတခြားနည်းနဲ့အသုံးပြုလို့ရအောင်မယ်ဒီ point number တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီဖယ်ထုတ်မယ်ပေါ့နော်အဲဆိုတော့ကျွန်တော်ဒီနောက်ကရှေ့ point ကိုပဲပထမဖတ်တဲ့ point တွေကိုပဲအတီးလို့သဘောထားလိုက်မယ်အဲဆိုရင်ဒီနောက်က closest point တွေကိုဖြတ်မယ်ပေါ့နော်အဲဆိုဒီကနောက်မှာပါတဲ့ column တွေကို point number တွေကိုကျွန်တော် copy ကူးယူလိုက်မယ်အကုန်လုံး select ပေးပြီးတော့ control C နဲ့ copy ကူးယူလိုက်မယ်ပြီးသွားရင်နောက်ထပ် file အသစ်တစ်ခုဖွင့်လိုက်မယ်နော် file အသစ်တစ်ခုထဲမှာကျွန်တော်ဒီမှာ right click ထောက်ပြီးတော့ paste special မှာကျွန်တော် transport ရွေးလိုက်မယ်နော်ဟုတ်ပြီ transport ရွေးလိုက်မယ် transport ရွေးလိုက်တဲ့အတွက်ကျွန်တော်ဒီမှာသူရှိသလောက် column အရေအတွက်နဲ့ရသွားမှာပေါ့နော်အခုဒီမှာဆိုရင်ဘယ်နှခုရှိလဲဆိုတော့25ခုပေါ့နော် point 25ခုပဲဖြည့်ရမယ်အခုဒီဟာကိုကျွန်တော်ဘာနဲ့ save မလဲဆိုတော့ file save as ကနေပြီးတော့ comma delimited အနေနဲ့ save မယ်နော် data extract ထဲမှာပဲဒါကဖယ်ထုတ်မဲ့ point ပေါ့နော် approximate point to remove ဆိုပြီးတော့နာမည်ပေးပြီး CSV comma delimited အနေနဲ့ save လိုက်မယ်နော်ဒီအောက်ဆုံးကဒီမှာပေါ့နော် CSV comma delimited ဒါလေးနဲ့ save မယ် save ဆိုတော့ဒီဟာကိုဒီခုလက်ရှိ format ကိုထိန်းထားလို့လားလို့မမြင်ရเนาะကျွန်တော် no လို့ပဲဖြည့်လိုက်မယ်ပြီးသွားရင်ဒါလေးကိုပိတ်လိုက်တော့เนาะ